kaborarigo geliza gelo rumi yuti swa ningla nuk khong setha ba ma singa singa lu i chang chin ne du kawara ni chang si du ra ora hari pyo si bo khatat pyak kwe nya ne du yoro se ni chang ba เฮลโลเฮลโลเฮลโลกาวกาวเนี่ยเบ้กาวเนี่ยสุดดีมนี่นะครับแม่บาเบ้ลิกาวเนี่ยไม่เป็ดผู้เอ้อบ่บ่าเลยโอ้ดีดีเองล่ะดิจิเลยครับแม่ยองไปไปเนี่ยชั้นๆบ่าบ่าเกษตรบ่าเลยบ่าวะโหดีอ่ะอินชินเนี่ยตุ้ยจินเนาะอินชินเอ้ว่าเหงียนเนี่ยกุ้งบ่ตุ้ยจินโหลกเหงียนเนี่ยกุ้งบ่ตุ้ยจินเลยเอ้อดาเนี่ยครับแม่นอกจ๋าเลยครับอะเปิ้ลทอดตาเลยครับล่ะแท้ๆมาอนาอยู่นี่จ้ะมานอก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 
ခမရအောင်မင်းသိမ်းမဲ့ကြောက်တယ်ဟဲ့လူအောင်မင်းညတခါမကြောက်ဘူး तू อ่ะသိတာအောင်မင်းသိမ်းတာငါမသိဘူးဒါညလူအောင်မင်းညအေးညလူအောင်မင်းညအောင်မင်းညသိရင်အောင်မင်းသိမြန်ပြောအောင်မင်းသိမင်းအဲ့လိုမဟုတ်လीမင်းလိုမဟုတ်ဘူးကြောညာထိုက်တာလာတယ်ပြောလိုက်ကြောညာထိုက်တာလာတယ်အမအဲ့လိုပြောုံနဲ့ကျွန်တော်တို့ရဲ့ကိုကိုလေးနဲ့မမလေးနဲ့တွေ့ခွင့်မရှိဘူးမဟုတ်ဘူးလीငါပြောတာကိုကိုလေးနဲ့မမလေးမပါဘူးငိမ့်ညာနဲ့ဂုံးမုံလေးကိုတွေ့ကျင်တယ်လို့အေးလीကိုကိုလေးနဲ့မမလေးနဲ့ကိုတွေ့ကျင်တာမလားမဟုတ်ဘူးကိုကိုလေးမမလေးပေါ့ငိမ့်ညာနဲ့ဂုံးမုံလေးကွာအေးဟိတ်မလုံးနဲ့လीပါအော်ကြီးကြဲလို့လို့မရပါလေကိုကိုလေးနဲ့မမလေးအနားယူတယ်တည်သွားမယ်တောင်အောင်အများကြီးရှိတယ်ခမ ्या ပြောတဲ့ငိမ့်ချမ်းတဲ့ဂုံးဘုံဆိုတာကိုကိုလေးနဲ့မမလေးသူတို့နှစ်ယောက်ကအတူတူပဲငိမ့်ချမ်းတဲ့ဂုံးဘုံကကိုကိုလေးနဲ့မမလေးမမလေးနဲ့ကိုကိုလေးကငိမ့်ချမ်းတဲ့ဂုံးဘုံတဘောပေါက်တယ်နော်မဟုတ်လीငါအဲ့ဒါကြီးမသိဘူးမင်းတို့ကအိမ်ပေါ်လေအိမ်ပေါ်ကျဲ့လို့ငါမယိုင်းလိုက်တာဟမ်ခမ ्या မယိုင်းလိုက်လားဒါတော့ဘာလဲအိမ်ပေါ်မဟုတ်ဒီယုတ်ကအိမ်ပေါ်ယုတ်လားဟုတ်သူတို့ရဲ့ပိုင်ဆိုင်တဲ့ဟောဒီခြံကြီးနဲ့တိုက်ကြည့်ဦးလုံးကြုံဟောဒီဝင်းကြီးကိုထိမ့်ပေးရတဲ့ဝင်းမှုဝင်းမှုအဲ့ဗာမရမဲ့ဝင်းမဲ့မှုဘူးဗာဗာပဲမှုမှုကွာငါလုံးမဟုတ်ဘူးငါဥကိုကိုလေးဘာလို့ငိမ့်ညံ့ငိမ့်ညံ့ကိုကိုလေးနဲ့မမတ်လေးငိမ့်ညံ့ခေါ်လို့မရဘူးသဘောပေါက်တယ်နော်အခုကိုကိုလေးနဲ့မမတ်လေးနဲ့ခမရတွေ့ချင်တာလားဟုတ်တယ်ငိမ့်ညံ့နဲ့ကိုကိုဂုံးမုံတွေ့လို့မရဘူးမဟုတ်ကိုကိုလေးနဲ့မမတ်လေးပဲဟုတ်ပြီသဘောပေါက်တယ်နော်ဟုတ်ပြီငိမ့်ညံ့နဲ့ဂုံးမုံဆိုတာကိုကိုလေးနဲ့မမတ်လေးကွာပဲဒါကိုက်ပြလိုက်တော့မကွာစိတ်ကမရှိတော့ဘူးလူရင်းပြောသားမှာအရှင်းမရိုးရိုးလို့နဲ့ဆွဲထိုးလိုက်လို့နှခေါင်းကြီးကြီးသွားမယ်မလုံနဲ့လေနံကိုတည်းကကြီးပြီးသားနံကိုတည်းကကြီးလိုက်ဘာထွက်ကြီးသွားမယ်နုံတွေ့ကျင်နေအေးလေတွေ့ကျင်နေပြီတွေ့ကျင်နေတာမလားခင်ဗျားတွေ့ကျင်နေနော်အဲကဲပြန်တော့ရမဟုတ်လေထဲထဲဝင်မယ်ထဲထဲဝင်မယ်ထဲထဲဝင်နေတာလားဟုတ်ပြီဒါနဲ့ငင်းငင်းနဲ့ဂုံးမုံလို့ခေါ်ပြီးလို့တော့ခင်ဗျားဒီ channel ကိုလုံးဝနင်းပိုင်ကုန်မရှိဘူးကဲပြောသူတို့နဲ့တွေ့ကျင်နေဆိုလို့ရှိရင်သူတို့ကိုကိုလေးတို့မမလေးတို့ခေါ်မှခင်ဗျားဝင်လို့ရအဲ့လိုခေါ်ရမယ်အဲ့လိုခေါ်ရမယ်လို့ကျွန်တော် special power တွေပေးထားအဲ့ဆိုသဘောပေါက်တယ်ကစားညိမယ်ဆမ်းပြောဟေးဂျိဂျဲနဲ့အမဟုတ်အော်ကိုကိုလေးနဲ့မမလေးကိုကိုလေးနဲ့မမလေးကိုကိုလေးနဲ့မမလေးတေချာတေချာအမတေချာယူကြည့်ကိုကိုလေးကိုကိုလေးနဲ့မမလေးမမလေးခမက်တေနောက်တစ်ခါပြောကြည့်ကိုကိုလေးနဲ့မမလေးလိုချင်တာတဲ့ဒါဆိုတွေ့ရမယ်အေးဖြစ်ဖြစ်ဖြစ်ရှောင်းနော်ဒီမှာကြွေပြားတွေခင်လာတယ်သဘောပေါက်တယ်နော်မမလေးဟဲ့တာခမရနှခေါင်းကြီးတော့တော်တော်ကန်းတာပဲကိုလေးနှခေါင်းမျိုးလုံးမျိုးလို့တွဲမပြောဘူးမဟုတ်လေကိုမကိုမကိုမဟာဟိုဘောဟင်ဘလို့တင်ထားလဲဟောဘလို့တင်ထားလဲမမလေးမမလေးနဲ့တွေ့ကြလို့လည်းချောင်းဝပါတဲ့သူတင်ပေးတာလားကိုကိုလေးနဲ့မမလေးခေါ်ရတယ်အဲ့တော့တော့အလွတ်ရအောင်ကြက်နေရတာကိုကိုလေးမမလေးဩမမလေး All right
ဟိုအင်းကစာပစ်တေကိုဟိုအင်းကအမြဲတမ်း learning တင်ထားပေးတယ်လေဟိုအင်းသူကဒီအင်းရဲ့အရှင်သခင်ဖြစ်တဲ့အတွက်ကြောင့်ဟိုသူစာပစ်တေကိုမမလေးကိုကိုလေးလို့ရိုးရိုးတင်တင်ဆက်ဆက်ရမယ်လို့အင်း learning လုပ်ထားတယ်နားရတယ်ဟောပေါ့ဟောပေါ့Oh, I see.